မိုင်းနဲ့အန်ဒီရဲ့ရှိတဲ့စစ်ကြံလက်နက်ပစ္စည်းတွေကိုဘလုံနေရာတွေမှာတွေ့ရတယ်လဲ။မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေကိုတိုက်ပွဲဖြစ်ပေါ်တဲ့နေရာတွေ၊စစ်ပွဲကြောင့်ဆုံးဖြတ်ထားတဲ့မြို့၊ရွာ၊လေကွက်တွေ၊အိမ်တွေမှာလည်းတွေ့နိုင်ပါတယ်။ဒါအပြင်လက်နက်ကင်တဖွဲ့ဖွဲ့ရဲ့ပစ္စည်းတူလောင်အဝင်လန်းတွေတရားရီအနီးတဝိုင်းနဲ့လက်စစ်
မင်္ဂလာပါရှင်မြန်မာနိုင်ငံတွင်းကသတင်းတွေကိုဒဝဲဝက်ပြည်သက်တွေသိရှိစေဖို့တပတ်အတွင်းမြန်မာသတင်းရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်ဒီတပတ်မြန်မာရေးရာမှာတော့ဖေဖော်ဝါရီလ၁၈ရက်ကနေ၂၄ရက်နေ့အထိတပတ်တာအတွင်းဖြစ်ပျက်တွေထဲကထူးခြားဖြစ်စဉ်တွေကိုကောက်နှုတ်ဖော်ပြသွားမှာပါ အရွယ်ရောက်သူတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုစစ်ကောင်စီကအာဏာတည်ကြောင်းကြေညာလိုက်ပြီးနောက်မှာလူငယ်တွေရပြည်ပကိုနီလန်းမျိုးစုံနဲ့ထွက်ခွာနေကြပါတယ်။လေကြောင်းနေဆက်ဂိတ်တွေကနေတရားဝင်နီလန်းနဲ့ထွက်ခွာနေကြသလိုအောက်လန်းခိုးလန်းလို့ခေါ်တဲ့တရားမဝင်လမ်းကြောင်းတွေကနေလည်းထွက်ခွာနေကြပါတယ်။အထူးသဖြင့်အိမ်နီးချင်းထိုင်းနိုင်ငံကိုသွားရောက်နေကြတာပါ။
ထိုင်းတန်ယုံကနေဗီဇာထုတ်ပေးတာလူ9000ကျော်ရှိပြီလို့ဖေဖော်ဝါရီလ23ရက်နေ့ကဘန်ကောက်ပို့သတင်းတရမှာဖော်ပြပါရတယ်။ဒါပြင်ပြည်ပအလုပ်ကိုင်အေဂျင်စီတွေကိုချိတ်ဆက်ပြီးပြည်ပကိုထွက်ခွာအလုပ်လုပ်လို့သူလည်း20လောက်မြင့်တက်လာတယ်လို့အေဂျင်စီတွေရဲ့ပြောဆိုချက်ကိုကိုကာပြီးအာရဖီမြန်မာပိုင်းသတင်းတရမှာဖော်ပြပါရတယ်။နေဆက်လမ်းကြောင်းတွေကတရားမဝင်ထွက်ခွာသူတွေအစမတန်များပြားနေပြီးတ
ဒီလိုအရန်နေပြီမဲ့ပြည်သူလူထုအပေါ်ချိန်ချောက်မှုပိုပြီးကြီးထွားလာတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးအထူးကိုယ်စားလှယ်မစ္စတာတွင်ဒရူးကပြောပါရယ်စစ်ကောင်စီတပ်ဟာနိုင်ငံတော်ဝန်မှာထိခိုက်ဆုံးရှုံးမှုတွေများနေတာကြောင့်စစ်အင်အားလိုအပ်နေတဲ့အတွက်ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့ပါရယ် ဒီလိုအရန်နေပြီမဲ့ပြည်သူလူထုအပေါ်ချိန်ချောက်မှုကတော့ပုံမှန်ကြီးထွားလာတယ်လို့အထူးကိုယ်စားလှယ်ကဆိုပါရယ်ဒါကြောင့်မြန်မာပြည်သူတွေကိုအကကွယ်ပေးဖို့စစ်ကောင်စီကိုထိရောက်တဲ့တုတ်ပြန်မှုတွေလုပ်ဖို့ဆက်လက်နဲ့ရရှိမှုကိုပိတ်ဆို့ဖို့နိုင်ငံတကာအတိုင်းအဝိုင်းကိုသူကတောင်းဆိုပါရယ်ပြည်သူစစ်မှုထမ်းဥပဒေကိုလူအခွင့်အရေးဆိုင်ရာအာဆီယံပါလီမန်အမတ်များအဖွဲ့ EPHR ကအပြင်းထန်ကန့်ကွက်တယ်လို့ဖေဖော်ဝါရီလ22ရက်နေ့မှာထုတ်ပြန်ထားပါရယ် စစ်ကောင်စီကတော့စစ်မှုထမ်းဖို့နေရာတချို့မှာစည်ရင်းကောက်တာတွေပြုလုပ်နေပြီလို့ပြည်တွင်းသတင်းတွေမှာဖော်ပြကြပါရယ်မြန်မာနိုင်ငံမှာပြည်ပခန့်နဲ့မလုံခြုံမှုတွေကြောင့်ပြည်တွင်းနေရက်ဆော့ခွာထွက်ပြေးသူ 29သိန်းကျော်အထိရှိလာတယ်လို့ကုလသမဂ္ဂကထုတ်ပြန်ပါရယ်အဲ့ဒီထဲက 24သိန်းကျော်ဟာအာနာသိမ်းပြီးနောက်မှာထွက်ပြေးရသူတွေဖြစ်ပြီးတော့ ကျန်3သိန်းကျော်ကတော့အာနာမသိန်းခင်ကမှရှိနေတာလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးမှူးရုံး UNO ထကဆိုပါတယ်။ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်လာတာကြောင့်လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေတိုးလာနေပြီမဲ့ဝင်ရောက်ကူညီခွင့်ကန့်သတ်ချက်တွေရှိနေတယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်မှာပြည့်ရက်ထားလို့အများစုနေရက်ပြောင်းရပေမဲ့လူ 2000ရဲ့အနောက်မြောက်ပိုင်းနဲ့အရှေ့တောင်ပိုင်းတွေမှာလက်နက်ကင်တိုက်ပွဲတွေလေကြောင်းတိုက်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေအပါအဝင်ပြည်ပခန့်တွေဆက်လက်ဖြစ်ပွားနေတာကြောင့်အရက်သားတွေအိုးအိမ်ဆော့ခွာထွက်ပြေးနေရတယ်လို့ဖော်ပြပါရယ်ရခိုင်ပြည်နယ်မှာမြို့သိမ်းတိုက်ပွဲတွေဟာမြို့တော်စစ်တွေနားကိုရောက်ရှိလာပါတယ်ရခိုင်မှာကြောက်တော်မင်းပြမြောက်ဦးမြေပုံပေါက်တော်မြို့တွေကိုရခိ
Poma, Tishibido, Citrine, Minasa Jobe, Wire, Ponajom, Yumale, Taipuri, Chinibare. Ponajom, Yuma, Yesakango, Ega, Fibwila, Nasane, Anima, then you like be. Erima, the Kude, she a sickonsi, Kamayang, I hang as a Tayingo, Ega, Salet, Taikanibare. Sickonsi, Taka, Ponajongani, Citrigo, Lare, Galamboga, the Tadazingo, Piasi Tarelo, Dida, Dwind Reniga, Subare. A paka city machine, a secondsi, takasa, the coolon, lena tabu, sapu, tare, lulet, riniga, subare. Pona join your data, booty down, mound on your machine, lena matadi, a secondsi, tessa can, you heart, dayin, tamatana chodigo, select the kindy yellow, ega topian tabare.
Manalim yo ma passport lo po tansi yin luo pi mi lo atashu jet 3 lit bi amyu thami 2 u tei song khe bare. February 19 ya ni manat 2 nai khwe law ma passport yong shi ma tansi to we ja yin ne luo pi twa da ba. Atat 50 jaw ayue ne atat 40 ni ba ayue amyu thami 2 u tei song mi naw tha amyu thami 2 u le 6 taw jo dan ya ya shi khe ba de. Passport lo po tansi yin lu tei song ne prathama song phi ya le phit bare. Sikongsiga simu matamania ubrego atat twin labide nama, passport lo dure along ya pialaraba. Mendly passport yoma, tiago lumia nga sebe lo pide niama. Layo shout tatu ngarong jo ti shini raja. Momolin king dega dancy do wini jaraba. Shangongani yakai pine, situine, jaupu murigo, leyene pianare lunge yane chigo, sikongsi daga pansi kosang tabare. Xiangongani Chao Pugo, Fifwaila, Sashi and Sakuya Nirima, Yanare Lunariu, Lee Moga Sisin Chemabe, Sikonsi, De, Yen, Trio Riga, Gavo, Demi, Kosan Baraba. Alaru Yangongani, Situi Mugu, Fifwaila, Sakuya Nima, Lee Ned Yanare Lunari Hale, Situi Lizema, Pansi Kanyabare. Situi Ned Chao Puma, Pansi Kanyadu, Naya Jo Shinibi, Eddie Tega, Mutamiri. Yoganwin ne nengyan win ne tacho go be pyan hlot pe de de lo data twin tadin thana ta khu phit de narin jara ga february la 23 yan ni ma phop pya de tadin tiya ma yee ta tha ba de lu ngai re go ee ne sat sat mu shi ma shi sit sei ni de lo data twin tadin ni ga so ba de lu ngai re go phan si bi sit mu than khai ma go mi da su ri ga sait pu ni ja ba de shan ti ne ma nei thain ne be tai yin da ma su atat 18 ne pye yin 6 ne sit mu than ya me lo Shen Di Pianle Tutong Yi Gongsi RCSSSSE ga February la 19 ya ni ma jin nya tha ba de atat 18 nit ga ni 45 nit atwin shi de amyu thami amyu da a lon RCSSSSSE si ma sit mu than ya me lo so ba de sat mu ni pinya sa de jwan jin tu ri ga jwan jin mu alai tawun than ya ma phit de lo tat ka do chang da so yin yong lou ngan tawun than ya me lo so ba de sit mu ma than lo be pi ba go tain shaung yin ပိုင်ဆိုင်တဲ့အင်ချမ်းကြီးလဲရတွေကိုတင်းယူမယ်လို့ချင်းချောက်ထားပါတယ်စစ်ကောင်စီကစစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်လို့ပြည်သူတွေစိုးရိမ်နေကြချိန်မှာ RCSS ကအခုလိုအပြိုင်ကျင်ညာလိုက်တဲ့အတွက်ရှမ်းပြည်နယ်မှာနေထိုင်သူတွေဟာပုံမှုစိုးရိမ်နေကြပါတယ် RCSS ဟာအပြည့်ရက်သဘောတူစာချုပ် ပရိသတ်ပေါင်းတို့ကိုရော့စိတ်ပါကျမ်းမာချမ်းသာကြပါစေ။ကပေးမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ပါစေလို့ဒဝဝက်ဝမ်းနှောင်းသားတွေကဆုမွန်ကောင်းတောင်းအပ်ပါတယ်။နောက်တစ်ပတ်မှလည်းမြမတဲ့ရင်ရေးရအစီအစဉ်ကိုဆက်လက်ဆောင်မြည်ကြည့်ရှုများဆက်ပြီးကြပါဦးရှင်။